မျက်နှာစကန်ဖတ်ပြီးပတ်ဆက်ရတဲ့ Walkcoin app ကတကယ်ပဲအန္တရာယ်ရှိတာလားဒါဆိုစကန်ဖတ်ပြီးတဲ့လူရောဘာလုပ်ရမလဲဒီနေရာမှာ Wall app ရဲ့အကြောင်းကိုအချင်းချုပ်လေးပြောပြပေးခြင်းပါတယ် Wall app ရဲ့ founder ကတော့ Sam Altman ပါ OpenAI ရဲ့ CEO တယောက်လည်းဖြစ်ပါတယ်ကမ္ဘာချမ်းသာဆုံးတထေးတွေကတယောက်ပါ2023ခုနှစ်မေလ10ရက်နေ့တွေကနေစတင်ခဲ့တာမို့လို့အခုဆိုလို့ရှိရင်2နှစ်ကျော်တက်တန်းရှိနေပါပြီ network ထဲမှာလည်းနိုင်ငံပေါင်း160ကျော်လူပေါင်း 10.5 million ရှိနေပြီးသားပါမျက်လုံးကို scan ယူရတယ်ဆိုတာကလည်း scan ဖက်ပြီးချင်းမှာကိုယ့်ရဲ့ data တွေကို encrypt လုပ်ပြီးတော့ unique ဖြစ်တဲ့ number တွေနဲ့ပြောင်းပြီးတင်ထားလိုက်တာပါဒီအချက်တွေအရာကျွန်တော်ရဲ့ personal opinion ကိုပြောရမယ်ဆိုလို့ရှိရင်တော့လုံးဝအန္တရာယ်မရှိပါဘူးဒါကမှတင်ကတန်တရားဖြစ်နေသေးတယ်ဆိုလို့ရှိရင် cryptocurrency တွေအကြောင်းကိုများများလေ့လာပါလို့အကြံပေးခြင်းပါတယ်အခုပြောပေးသွားမှာက Wall app ကိုမလုပ်ရသေးတဲ့သူတွေနဲ့လုပ်ရင်ကောင်းမလားလို့စဉ်းစားနေတဲ့တငယ်ချင်းမိတ်ဆွေတွေအတွက်ပါ Wall app မှာ register လုပ်လိုက်လို့ရှိရင်ဘာတွေပြန်ရနိုင်လဲဘာတွေပြန်ရနိုင်လဲဆိုတော့လက်ရှိ coin ဈေးနှုန်းနဲ့ဆိုရင်ထိုင်းဘတ်6500မြန်မာငွေ9သိန်းကျော်နီးပါးကိုရနိုင်ပါတယ်ဒါပေမဲ့တလုံးတစ်ခဲတည်းရမလားဆိုတော့မဟုတ်ပါဘူးဘယ်လိုလုပ်ရမလဲဆိုတာကိုပြောပြပေးပါမယ်အရင်ဆုံး comment အောက်မှာ download ဆွဲရမယ့် link လေးကိုချပေးထားပါတယ်ပြီးလို့ရှိရင်တော့လာမေးလို့ရပါတယ်ခင်ဗျregister ဘယ်လိုလုပ်ရမလဲကနေစပြီးတော့ပတ်စံထုတ်တဲ့အထိကိုကူညီပေးသွားပါမယ်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးတော့ကျေးဇူးတင်ပါတယ် see you in the next video guys